ပြောလိုက်တိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပရဟန်းရှင်သူပြည်သူအားလုံးဖေးရန်ကိကြမ်းမှချမ်းသာကြပါစေ။ရာသီဆက်ဝန်းတို့တရွေ့ရွေ့ပြောင်းလာတာအခုတရင်ဝါလာကျွတ်ပြီးသွားပြီ။မကြမီတဆောင်းတိုင်းဆိုတာလာတော့မယ်။အဲတရင်ဝါလာကျွတ်တဲ့သူရေဒီမြေဒီနေဒီကင်းစင်သွားပြီလို့ယူဆလို့ရတယ်။ကောင်းဝင်မှာရှိတဲ့ကြေတာရအစုဝေးတွေလည်းသူ့ဘာသူပြည့်ပြည့်စုံစုံကြီးထွန်းတောက်လာလိမ့်မယ်။အဲလိုကာလတွေမှာရာသီဘွားတွေရဲ့ကံတရားစနေဂျူကြီးကလည်းဝက်ကသွားနေတာနိုဝင်ဘာ16ရက်မှာပြန်တက်မှာ။ကြာတော်လေးကလည်းအားကောင်းနေတဲ့အင်္ဂါကျူကလည်းတော်တော်လေးလှုပ်လှုပ်ရှားရှားဒီသားသမားတိန်ရာဒီမှာရှိတဲ့တန်တော်ကလည်းအဲသူကနောက်ပြန်သွားပြီးတော့ကာယာဒီကိုရွှေ့ဖို့ရှိတော့နော်အဲဒီကြားထဲမှာလူဒီအားလုံးကလည်းစိတ်ပန်းလူပန်းခန္ဓာနွမ်းလုံရင်းကရင်နဲ့မပြေလည်မှုတွေတော်တော်လေးမွန်ကျက်တယ်အညာဒေသမှာမိုးတွေကကြံ့ဦးမယ်မိုးကျွင်းမိုးကြံ့တယ်ဒီနေ့ကရာသီဥတုဖောက်ပြန်တာကပ်ပြီးတင့်တာတဘာဝပြီးကပ်ပြီးစီးပွားရေးစီးရေးနိုင်ငံရေးအစာရေးစားခေါင်းပါတဲ့ဘေးဒါတွေလာကြုံရတာဗောလေကြုံတော့အညာမှာရှိတဲ့လူတွေတန်တန်လေးမိုးလေဝသဂရုစိုက်ပါဦးဒါရင်ကျွတ်နေအတူဒီတစောင်းတိုင်းအထိမိုးဖြတ်နိုင်ပါတယ်နော်ဒါလေးတွေတတိပေးပြရသည်ဒါရာသီဆက်ဝဲမှာတွေ့ရတာနော်မကာလာရာသီဘွားများဒီဇင်ဘာ22နဲ့ဇန်နဝါရီ20ကြားမှာဒီရာသီဘွားတွေဟာတင့်တင့်လျောက်ပတ်တဲ့အချိန်တွေကောင်းနေရသွားပြီလုပ်ငန်းအတွက်မိမိဝန်ထမ်းလက်အောက်ငယ်သားများအတွက်အပေးယူမျှတစွာလုပ်ကိုင်အရာရာကုအတိသတိနဲ့ဆောင်ရွက်နိုင်ပြီမိမိအချိုးလူသူရှိသလိုအစဉ်ပြေတဲ့ကိစ္စတော်တော်များများကိုပေါ်ပေါက်လာလိမ့်မယ်တိုးတက်လိမ့်မယ်ထို့တော်လည်းလူဟောင်းနေရာဟောင်းစာချုပ်ဟောင်းပြဿနာဟောင်းတွေအတိုက်ခံဝင်ခြင်းကျမရေးဆိုင်ရာအားနေခြင်းနဲ့ဝင်ငွေရှိပွားဥစ္စာများတူးတက်တော်လဲအကုန်ကြများခြင်းဦးပြောင်းအိမ်ပြောင်းနေရာပြောင်းနဲ့နိုင်ငံခြားခရီးများပေါ်ပေါက်ခြင်းအိမ်တော်ရေးရှိပွားရေးလူမှုရေးတာယာမြတ်တာတလို့တစ်ဖက်မှာလဲစိတ်ပန်းလူပန်းခန္ဓာနွမ်းပြီးအများအကျိုးကြောင့်ကိုချိုးထိခိုက်စရာတွေရှိပါတယ်ဒါရီဝရီယာနဲ့လှုပ်ပါနိုင်ငံရေးရှိပွားရေးလူမှုရေးဘာသာရေးရှုပ်ရခတ်နေတဲ့အချိန်ဖြစ်တဲ့အတွက်အတိအကျလေးနဲ့ကတ်ပြီးကုညီစရာရှိတာကူပါလှူစရာရှိတာလှူပါပြည်တွင်းပြည်ပသာသနာကိစ္စဘာသာကိစ္စများအောင်မြင်သလိုရွှေတွင်းတူးတဲ့လုပ်ငန်းတွေကြောင်းမြေရနာလုပ်ငန်းတွေခရီးသွားလုပ်ငန်းတွေဘာသာရပ်ဆိုင်ရာလုပ်ငန်းတွေတင်နန်းပေးတာတင်နန်းပြုတာတွေအောင်မြင်မှာဖြစ်ပါတယ်ရဲရဲတင်းတင်းတွဲဖက်လုပ်ကင်မှာဝတ်ဆင်ရမယ့်အဝတ်တွေချင်းရောင်နှက်ပြရောင်ခဲရောင်ခူပြရောင်များနဲ့မင်္ဂလာရှိတဲ့ပန်းရောင်များပဲဖြစ်ပါတယ်ရှိ35ပတ်လည်းထီထိုးခြင်းဖြင့်အောင်မြင်နိုင်တဲ့အကြောင်းရှိပါတယ်။နမောတတ္တဘဂဝါတောအရဟတောတမန်တမုတ်တတ္တဂုံတော်ပတိတပ္ပစိတ်တရားထိုင်ပြီးပါ။မကာလာရာသီဘွားမိသားစုအားလုံးနှစ်သက်မင်္ဂလာသက်ကထိန်နဲ့အတူကျမ်းမာချမ်းသာပါစေ။ကိုယ်ပိုင်ကထိန်နဲ့ခင်းနိုင်ပါစေဆုတောင်းလိုက်ပါတယ်။